to make a statement to the General Conference. 불라드마가의 비비상야 누미우스완의 에이제시 IAEA 현재의 문제 유기라 만우고 이보의 억울하게 두리아 따른 그 다운 편성부 칸알라이 바래 비엔나 묘마 진바래 IAEA의 트레이 수위고 떼어올라자래 구드레리가 만우고 어퍼의 라이다피에 나우테 따른 그 칸알부 깡과둠시 송피아카자라와 지웨 떼어올라두리고 맹공뼈래 만우가 냐고리아의 리라 소방가 하이드로젠 누미우 봉구의 산단무리야 세비아세야 꽝내 로야드 쿠피에 짱내 IAEA နေနဲ့ချင်းနေပြည်တော်နဲ့မြောက်ကိုရီးယားနိုင်ငံကိုပြန်လည်တွားရောက်ဖို့အစဉ်အဆက်ရှိနေတယ်လို့ပြောခဲ့ပါတယ်။လေပေါကမ်မြောက်ကိုရီးယားနိုင်ငံရဲ့အမှုမြုပ်ပုံစံတက်တီထွေမှုကအားလုံးအတွက်ဆိုးရိမ်ချက်ဖြစ်နေသေးပါ။စစ်တမတုံးရနေ့ကမြောက်ကိုရီးယားရဲ့စံတမှုချောက်ခုမြောင်းနဲ့အာပြင်းထန်ဆုံးဖြစ်တဲ့အမှုမြုပ်ဘုံခွဲမှုဟာအရင်စိတ်ပျက်စရာကောင်းပြီးမြောက်ကိုရီးယားအနေန
စင်တဲ့စောင့်နေပါတယ်။အီရန်ရဲ့ကိစ္စနဲ့ပတ်သက်လို့အီရန်နိုင်ငံဟာအခုလက်ရှိကမ္ဘာပေါ်မှာနှွေမျိုးတည်ထွင်စမ်းသပ်မှုနဲ့ပတ်သက်လို့နိုင်ငံတကာနဲ့စီစစ်အတည်ပြုမှုအရအယူဆုံးနိုင်ငံဖြစ်တယ်လို့လည်းသူကပြောခဲ့ပါဗျ။